Hello, my love. My design channel is being launched today. Adobe Illustrator ma 3D bonsai tree, pandi channel tree, atwa TV tree ka thaubu phisi ma ba. Aga chano Sushi ma Adobe ma yang ko khedo ra ba. Kiyelu, ma chelu ra Adobe ma so yeng ko nita ya yang de ko yu chen biro. Aye zo, kiyelu ma khedo ra ka bonsai pili melu thimare. Aye pertama zo chano ro, pandi ma Sushi bonsai ye shape ko rectangular tool ko yu biro. ကိုကျွန်တော်တို့ shape တစ်ခုရပြီဆိုရင်effect တဲ့မှာရှိတဲ့3D material ဆိုတဲ့နေရာကိုနှိပ်ပေးပါဒါဆိုရင်ပေးနာမှာ3D function တစ်ခုပေါ်လာမှာဖြစ်ပါတယ်အဲ့ဒီ3D function ပေါ်လာပြီဆိုရင်ကျွန်တော်တို့ရဲ့ effect ကိုစီပြီးတော့မဲ့ဒီထားရအောင်ပြီးဆိုရင်ကျွန်တော်တို့နောက်တစ်ဆင့်အနေနဲ့မက်တီးရီယယ်လေးရာကိုသွားပါမယ်မက်တီးရီယယ်လေးရာမှာရှိတဲ့အော့ဖ်မှာဘေးစစ်ပရော်ပါတီဆိုတဲ့နေရာရှိပါတယ်အဲ့ဒီမှာရောင်းနက်ကိုကျွန်တော်တို့အများကြီးလေးမတီးမဲနဲ့ဟိုပပလေးကိုကျွန်တော်တို့တီးပေးပါဘာဖြစ်လို့လဲဆိုတော့ဒီမှာရှိတဲ့ရှေဒိုးရင်း ဟိုအမှုတီနေတာဖြစ်တဲ့အတွက်ကြောင့်ပါ။ရောင်းနက်ပါကျွန်တော်တို့အစင်ပြီးသွားပြီးကိုစင်ပြီးမဲ့သဘောကြမဲ့အနေထားရောက်သွားပြီဆိုရင်လိုက်တင်းနီးနေရာကိုသွားပေးရပါမယ်။လိုက်တင်းနီးနေရာမှာကြတော့ကျွန်တော်တို့လည်းမီးတွေပတ်ပေါင်းစုံအားကြတဲ့ဒီ ဒီကောင်းအောင်တူတူချိန်ကြည့်ပေးတာကပိုကောင်းပါတယ်ဒီအခုမချိန်တက်မချိန်တက်သေးဘူးဆိုရင်လည်းကျွန်တော်ချိန်နဲ့အတိုင်းကိုလိုက်ချိန်ပေးလို့ရပါတယ်နောက်ကိုချိန်တက်သွားပြီနောက်ကိုနောက်
Thank you.
ကျွန်တော်တို့ဖန်တီးထားတဲ့ဒီအနေထားအော့ဖ်စိတ်အကုန်လုံးရသွားပြီဆိုပေမဲ့ကျွန်တော်တို့အပေါ်ကရန်ဒါရင်းဆိုတဲ့နေရာလေးကိုမေးပြလိုက်ပါဘာဖြစ်လို့ဆိုတော့အရှိမကျွန်တော်ရန်ဒါရင်းအရင်ထဲကတိတ်ကြင်မယ်ဆိုရင်ဒီကျွန်တော်တို့ဖန်ရှင်တစ်ခုပြောင်းရင်ဒီသူကလုပ်ရတဲ့ခါတက်နေပြန်အတွက်ကြောင့်ဒီအခုနောက်ဆုံးပြီးတဲ့ခါမှာရန်ဒါထိုက်တာကပို့ပြီးတော့ကောင်းတာပေါ့နော်အခုဒါ
channel ကိုလည်း like and share လုပ်ပြီးတော့အားပေးကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်